ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ Barmistow Movie Channel ကနေအားလုံးတစ်ခေါက်ပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့1984ခုနှစ်ကစလို့အိန္ဒိယရဲ့အလိုအရှိဆုံးဝရံပြေးတယောက်ဖြစ်ခဲ့တဲ့ကူရုရဲ့အကြောင်းဖြစ်ရမှန်ကိုရိုက်ကူးထားတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ခင်ဗျာ။သူ့ကိုလေတပ်မှအမှုထမ်းဖို့ပို့လိုက်ပေမဲ့တပ်ထဲကနေတဆင့်သူ့ဂွင်ကြီးကြီးတွေကိုမြင်သွားခဲ့ပါတယ်။အဲ့ဒီချိန်ကစလို့ငွေကြေးအကျိုးမြတ်တွေရဖို့အတွက်သူ့ကိုသူတတ်သိမှုတွေပြုလုပ်ခဲ့ပြီးကဘာကျော် 420G ရဲ့ပြည်သေးသားလှတဲ့လှဲ့ကွက်တွေကိုဆက်လက်ရှုစားကြမှာပါခင်ဗျာ။ဆိုတော့ဇလန်လေးမစားခင်မှာတော့ရုပ်ရှင်ဇာတ်ကားကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်ရဲ့ channel ကို subscribe လေးမနှိပ်ရသေးဘူးဆိုရင်နှိပ်ပေးကြဖို့နဲ့တကယ်လို့ Facebook ကကြည့်နေတယ်ဆိုရင်တော့ကျွန်တော်ရဲ့ page လေးကို like နဲ့ follow လေးလုပ်ပေးကြပါဦးလို့တောင်းဆိုပါရစေခင်ဗျာ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ရဲဌာနတစ်ခုမှာဒူရဲအုပ်ကစခန်းမှုဓာတ်ရဲ့အခန်းထဲကိုဝင်လာပြီးအရေးပေါ်အမိန့်တစ်ခုချမှတ်ပေးဖို့တောင်းဆိုပါလေ။ဒါပေမဲ့စခန်းမှုကမကြခင်မှာသူအငိမ့်စားယူတော့မှဖြစ်တာကြောင့်အမိန့်ပေးခွင့်မရှိတော့ဘူးလို့ပြန်ပြောလိုက်ပါလေ။အခုလိုစခန်းကိုရောက်လာတာဟာလဲအားလုံးကိုနှုတ်ဆက်ဖို့နဲ့ပစ္စည်းတချို့ကိုတင်ဆက်ဖို့သာဖြစ်ပြီးတော့ဒူရဲအုပ်ကအခန်းထဲကစာအုပ်စင်ရဲ့တန်တရာမှာကုရုလို့အမည်ရတဲ့အမှုတွဲဟောင်းတစ်ခုကိုမြင်မိခဲ့ပါလေ။သူဟာအဲ့ဒီအမှုတွဲကိုဆွဲယူချလာပြီးစိတ်ဝင်စားနဲ့တေးချာဖတ်ရှုကြည့်လိုက်ပါလေ။အရင်နောက်တော့ဓာတ်ရဲ့အတိတ်ကာလတုန်းကကြုံတွေ့ခဲ့ရတဲ့အမှုတစ်ခုအကြောင်းကိုမြင်တွေ့ကြပါလေ။လူစုလူဝေးကြီးတစ်ခုဟာလေကွင်းတစ်ခုထဲကကားထဲမှာမီးလောင်သေဆုံးနေတဲ့လူတအူးကိုဝိုင်းအောင်ကြည့်ရှုနေခဲ့ကြပြီးဒိမကြခင်မှာတော့ဓာတ်နဲ့ရဲတွေဟာအခင်းဖြစ်ပွားရာကိုရောက်ရှိလာခဲ့ကြပါလေ။သူတို့မြင်ရတဲ့အလောင်းဟာလူယုံမပေါ်အောင်မီးကျွမ်းလောင်ခြင်းခံထားရပြီးဘယ်သူဆိုတာလဲအတီးပြုတ်လို့မရကြပါဘူး။အမျိုးသားတယောက်ဖြစ်တယ်ဆိုတာနဲ့ကားမောင်းသူနေရာမှာရှိနေတာကိုထောက်ချင်ခြင်းအပြင်တော့ဒီမှုဟာမတော်တဆမှုဖြစ်နိုင်ခြင်းများပေမဲ့ဓာတ်ကတော့ဘေးပတ်ဝန်းကျင်မှာတဲလွန်စားတွေကိုလိုက်လံရှာဖွေနေခဲ့ပါလေ။သိမကြခင်မှာတော့မိကျစ်ဘူးတစ်ခုနဲ့အဝတ်ပိုင်းစားကိုရှာတွေ့လိုက်ပြီးအဲ့ဒီတဲလွန်စားတွေရဒါဟာလူတတ်မှုဖြစ်နိုင်ကြောင်းသတ်မှတ်လိုက်ကြပါလေ။သူတို့ကကားတွင်းကိုတည်တည်ချာချာရှာဖွေကြည့်ကြတဲ့ခါမှာတော့ဒေသုံးသူဟာသိမကြခင်ကမှအိန္ဒိယကိုပြန်လာခဲ့တဲ့နာမည်ကြီးစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်တဲ့ကူရုဖြစ်နေတာကိုသိလိုက်ရပါတော့လေ။အဲဒီနောက်မှာတော့ဓာတ်ဟာကူရုနဲ့ရင်းနှီးတဲ့ဘီချန်ဆိုတဲ့လူတယောက်စီကိုသွားပြီးစစ်ဆေးကြည့်လိုက်တဲ့ခါမှာလေအဲဒီတေဆုံးသူဟာကူရုဆိုတာသိကြပါလေလို့ထွက်ဆိုခဲ့တာပါ။ဒါမဲ့ဘီချန်ရဲ့အမူအရာပြည့်ရင်းနေပုံကိုသတိထားလိုက်မိတဲ့အပြင်သူဟာအဲဒီလောင်းကိုသွားကြည့်သူတွေထဲမှာလည်းမပါတာကြောင့်ဓာတ်ကလွယ်လွယ်နဲ့တော့မယုံနိုင်ခဲ့ပါဘူး။သူဟာပဝင်းကျင်ကိုလိုက်လံစစ်ဆေးကြည့်ခဲ့ပြန်ပြီးအိမ်သားတွေကမိသီးဟာမီးလောင်ကျွမ်းထားဟန်ရှိပြီးတော့ရေပိုက်ထဲမှာလဲမီးကျွန်းတဲ့သမင်တွေရှိနေတာကိုတွေ့ခဲ့ရပါလေ။ဒါပြင်ဘီချန်အင်ဂျီလက်ရှိဝတ်ထားတာကိုလည်းတန်တရားဖြစ်ခဲ့ပြီးတော့သူလန်ကြည့်လိုက်တဲ့ခါမှာတော့မီးလောင်ဒဏ်ရာတွေကိုမြင်တွေ့လိုက်ရပါတော့လေ။အဲဒီနောက်မှာတော့ဘီချန်ကိုရဲစခန်းကိုခေါ်သွားပြီးအသေးစိတ်စစ်ဆေးမေးမြန်းခဲ့ကြပါလေ။သူကိုကြာမြင့်စွာနဲ့ရေအငတ်ထားကနှိပ်စက်ခဲ့ပြီးနောက်ဆုံးမှာတော့ဘီချန်ကကူရုကိုသူကိုယ်တိုင်တတ်ခဲ့တာပါဆိုပြီးတော့ဝင်ခံပါတော့လေတတ်ရတဲ့အကြောင်းကတော့ကူရုကသူ့ကိုအလုတ်ကြီးတစ်ခုခိုင်းခဲ့ပြီးအလုတ်ပြီးတဲ့အခါမှာငွေမပေးခဲ့တာကြောင့်လို့ဆိုပါလေဒါပေမဲ့ဓာတ်ကဒီလိုလွယ်လွယ်ဝင်ခံတာကိုတန်တရားဖြစ်နေခဲ့ပြန်ပြီးဆက်လက်စစ်ဆေးနေခဲ့ပါတယ်ပြီးတော့ရပ်ပိုင်းတွင်းမှာလူပြောင်းမှုတွေရှိမရှိစုံစမ်းခဲ့ပြီးတော့အခင်းဖြစ်ပွားတဲ့နေ့ကချာလီလို့အမည်ရတဲ့လူတစ်ယောက်ပျောက်သွားခဲ့ကြောင်းသိလိုက်ကြပါတယ်အဲဒီနောက်မှာတော့ဓာတ်ဟာချာလီရဲ့မိသားစုတွေစီကိုသွားခဲ့ပြီးတေဆုံးသူအနာကတွေ့ရတဲ့တဲလွန်စားတချို့ကိုပြခဲ့ကချာလီရဲ့ဇနီးကအဝတ်ပိုင်းစားကိုတွေ့လိုက်ရတဲ့အခါမှာတော့ရှိုက်ကြီးတငင်ငိုချပါတော့တယ်။အဲ့ဒီအဝတ်စားဟာသူ့ခင်မုန်းရဲ့အင်ဂျီဖြစ်တယ်ဆိုတာကိုသူမှကောင်းကောင်းမှတ်မိခဲ့လို့ပါပဲ။ဓာတ်ဟာတေဆုံးသူဟာချာလီဖြစ်နေကြောင်းအတီးပြုတ်လိုက်ပြီးတဲ့နောက်မှာရဲစခန်းကဘီဂျန်ကိုအပြင်းထန်နှိပ်စက်ပြီးအမှန်တရားကိုပြောခိုင်းပါတယ်။နောက်ဆုံးမခံစားနိုင်တော့တဲ့အခါမှာတော့ဘီဂျန်လည်းအမှန်တိုင်းထုတ်ပြောလိုက်ရပါတော့တယ်။လုံငယ်တဲ့ရပိုင်းလောက်ကပဲကူရုဟာပါရှားနိုင်ငံကပြန်လာခဲ့ပြီးတော့ငွေကြေးအကျိုးမြတ်ကြီးတစ်ခုရရှိနိုင်မဲ့အစီအစဉ်တစ်ခုကိုတိုင်ပင်ခဲ့ပါလေ။မကြသေးမီကပဲကူရုကပါရှားနိုင်ငံမှာအသက်အာမခံလှုပ်ထားခဲ့ပြီးဘီဂျန်ကိုသူ့တေဆုံးသွားကြောင်းတပ်တွေအတုတွေနဲ့ဖန်တီးစေပြီးတော့အသက်အာမခံကြီးရူဘီ၈သိန်းကိုလိန်ယူဖို့အတွက်တိုင်ပင်ခဲ့တာဖြစ်ပါလေ။အဲဒီနောက်မှာဘီဂျန်ရဲ့ကြံရှိနေသေးတဲ့တပည့်တွေကိုပါဖန်စီစစ်ဆေးခဲ့ပြီးတော့အားလုံးကလည်းငွေရဖို့အတွက်အခုလိုလှုပ်ခဲ့ရတာဖြစ်ကြောင်းဝင်ခံပြောဆိုခဲ့ကြပါလိမ့်။ဓာတ်ကအဲ့ဒီလူတွေဟာငွေအတွက်လောက်ခဲ့တာကိုယုံကြည်ပေမဲ့စီးပွားရေးသမားကြီးတူဖြစ်တဲ့ကူရုအတွက်ကတော့
ရူပီးငွေ8,000ဆိုတာတရက်တည်းရှောင်နဲ့ရနိုင်တဲ့ငွေပမာဏဖြစ်နေတာကြောင့်နောက်ွယ်မှာအခြားအကြောင်းအရာတစ်ခုခုရှိနေရမယ်လို့ရိပ်မိနေခဲ့ပါလေ။ကိုရိုလိုထက်မြက်ပြီးတော့ညံပြေးတဲ့လူတယောက်ဟာရူပီး8,000အတွက်လောက်နဲ့ဒီလိုလုံးမှာမဟုတ်ကြောင်းသူကောင်းကောင်းသိနေတာပါ။အဲဒီနောက်မှာတော့ကိုရိုကိုအမြန်ဆုံးဖမ်းဆီးနိုင်ဖို့အတွက်စ조사ကြရပြီးတနိုင်ငံလုံးကရဲဌာနအသီးသီးကိုကိုရိုနိုင်ငံထဲကထွက်မသွားနိုင်စေဖို့အတွက်တေချာစောင့်ကြည့်ထားကြဖို့တရင်ပို့ထားလိုက်ပါလေ။လုံခဲ့တဲ့နှစ်များစွာတုန်းကတော့ကူရိုဆိုတာပေါ့ပေါ့နေပေါ့ပေါ့စားတတ်တဲ့ဆယ်ကျော်သက်လူရွယ်တယောက်ပဲဖြစ်နေခဲ့ပြီးဘဝရည်မှန်းချက်မရှိတဲ့သူ့ကိုကြည်ပြီးတော့ဖခင်ဖြစ်သူကတော့စိတ်ပြတ်နေခဲ့ပါလေ။အဲဒီနောက်မှာတော့ကူရိုတက္ကသိုလ်ဝန်ထမ်းဖြေဆိုမှုကြာဆုံးခဲ့တဲ့ခါမှာတော့သူ့ဖခင်ကကူရိုကိုယောက်ျားကောင်းကြီးတယောက်ဖြစ်လာအောင်ဂုံတိတ်ခါကြီးလာတဲ့စစ်တပ်ကြီးကပြုပြင်ပေးနိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်နဲ့တတ်သေးကိုအတင်းဝင်ခိုင်းလိုက်ပါလေ။ဒါပေမဲ့အိန္ဒိယစစ်သားတယောက်ဖြစ်နိုင်ဖို့ဟာလေလွယ်ကူတဲ့အလုပ်မဟုတ်ပဲအရေးချင်းစစ်ဆေးမှုအဆင့်ဆင့်ကိုဖြတ်ကျော်နိုင်အောင်စ조사ကြရတာပါ။တကယ်မှာတော့ခန္ဓာကိုယ်ပိုင်းဆိုင်ရာစစ်ဆေးဖို့စောင့်ဆိုင်းနေကြစေမှာနောက်မှရောက်လာတဲ့ကူရုကခတ်တီတီနဲ့အရှိတ်ဘက်ကိုရှောက်သွားပါလေ။နောက်ကလူတွေကမကြေမနက်နဲ့အော်ဆဲကြတဲ့ခါမှာတော့သူကဝိုင်းစစ်သားကြီးတဦးဟန်နဲ့ပြန်ဟောက်လိုက်ပြီးအားလုံးကိုသတိစွဲစေကသူ့ကိုအော်တဲ့အတွက်အပြစ်ဒဏ်ပေးပါလေ။အဲဒီလူတွေကလည်းကူရုကိုအရာရှိလို့ထင်မှတ်သွားကြတာကြောင့်သူခိုင်းတယ်လို့လိုက်လုံနေကြပြီ။သိမ့်မကြခင်မှာဘုံမှုကဒါကိုတွေ့မြင်သွားခဲ့ပါလေ။အရင်တော့သူ့ကိုခေါ်ယူကျိန်းပေါင်းလိုက်ကအပြစ်ဒဏ်ပေးလိုက်ပါတော့လေ။ဒီတော့မှတခြားလူတွေလည်းကူရုလိန်ခိုင်းတာကိုခံလိုက်ရကြောင်းသိလိုက်ကြပါလေ။အရင်နောက်ပိုင်းမှာတော့ကူရုရဲ့ဖခင်ဖြစ်စေခြင်းတဲ့အတိုင်းသူဟာလေရက်စစ်သားတယောက်ဖြစ်လာခဲ့ပေမဲ့တက်စီကန်တွေကကူရုရဲ့ဗီဇတွေကိုလုံးဝမပြေနိုင်ခဲ့ပါဘူး။မနက်တိုင်းအပြင်းထူတာကြောင့်အခြားသူတွေကသူ့ကိုအမြဲနှိုးပေးနေရတယ်လို့training စင်းနေရင်းနဲ့လေအိမ်သားကိုခိုးထွက်လာကအချောင်းခိုနေတတ်ပါသေးတယ်။တင် जा ရေးခမ်းမမှာလည်းအချိန်ပြည့်နှီးပါအိတ်ပျော်နေတတ်သလိုအမြဲတမ်းအားလုံးထက်နောက်ကျတတ်သူလည်းဖြစ်နေတာကြောင့်အမြဲလိုလိုဒံပေးခံရတာပါ။ဒါမဲ့ဘလောက်ပဲဒံပေးခံခဲ့ရပေမဲ့ကုရိုးရဲ့အချိုးတွေကတော့လုံးဝမပြောင်းခဲ့ပါဘူး။အမှန်တော့သူဟာစစ်သားတယောက်ဖြစ်ချင်းခဲ့တာမဟုတ်ပဲသူ့ရဲ့အိမ်မက်က rock အဆိုတော်တယောက်ဖြစ်ဖို့ပါ။တက်ထဲမှာလည်းကုရိုးလိုပဲအဆိုတော်ယူတယောက်ရှိပြီးအဲ့ဒီလူရဲ့နာမည်ကတော့ပီတာဖြစ်ပါလေ။တကယ်မှာတော့ကူရိုနဲ့ပီတာတို့တက်ထဲကနေခိုးထွက်လာကြပြီးမျိုးရင်းကဖျော်ပြေပွဲတစ်ခုမှာတွားရောက်ပျော်ပါခဲ့ကြပါလေ။အဲဒီညကစလို့သူတို့နှစ်ဦးကအလွန်ပဲခင်မင်ရင်းနှီးတွားခဲ့ကြပါလေ။တက်ထဲမှာအချိန်တော်လေးကြာမြင့်စွာနေခဲ့ပေမဲ့ကူရိုကတော့စစ်သားဘဝကိုလုံးဝနေမပျော်ခဲ့ပဲတစ်ချိန်ကလွတ်လပ်စွာပျော်ပါခဲ့တဲ့ချိန်တွေကိုသာသတိရနိုင်မိပါတော့တယ်။ဒါကြောင့်ညနေချိန်တွေမှာသူမကြာခဏတက်ထဲကနေခိုးထွက်နေခဲ့ပေမဲ့ပြဿနာတစ်ခုကအဲ့ဒီအချိန်မှာအရက်ဝဲလို့မရတော့တာပါပဲ။တရက်မှာတော့သူဟာဒေတာကန်တချို့ကိုအရက်ဝဲနိုင်မဲ့နေရာမေးခဲ့ပြီးသူတို့ကတက်ထဲမှာမင်းလို့ရှိတာအလုံးဝဲနိုင်ပါလေ။ဈေးလေးတော့နည်းနည်းပိုကြီးတာပေါ့ဆိုပြီးတော့ပြောလိုက်တာပါ။အဲ့ဒီလူတွေညှို့ပြတဲ့အတိုင်းသွားဝယ်ကြည့်လိုက်တဲ့အခါမှာအရက်ရောင်းသူဟာသူ့ကိုတင်ကြားတဲ့ဆရာကိုယ်တိုင်ဖြစ်နေတာကိုလည်းတွေ့လိုက်ရပါလေ။အဲ့ဒီနောက်မှာတော့တကယ်တော့စစ်တပ်ဆိုတာအခွန်ကင်းလို့ခွင့်ရတဲ့နယ်မြေကြီးတစ်ခုပဲဆိုတာကိုသူသိရှိသွားပါတော့လေ။စစ်သားတွေဟာအဲ့ဒီအခွင့်အရေးကိုအသုံးချပြီးပစ္စည်းတွေကိုပြည်သူလူထုထံကိုပြန်လည်ရောင်းချကြတာကိုလည်းသူတွေ့နေရပါလေ။ဒီအခါမှာသူ့ရဲ့စီးပွားရေးသမားဗီဇတွေနိုးကျလာခဲ့ပြီးစစ်တပ်ဆိုတာသူ့အတွက်ညှိနှွေးစရာနေရာတစ်ခုမဟုတ်တော့ပါဘူး။သူ့ဆရာစီကနေတဆင့်အရက်တွေယူလာပြီးအပြင်မှာထွက်ရောင်းခဲ့ကအဲ့ဒီနောက်မှာတစ်ဖြည်းတစ်ဖြည်းနဲ့တခြားပစ္စည်းတွေကိုပါတွဲဖက်ရောင်းချပါလေ။သူ့ဆရာကိုယ်တိုင်ကလည်းကုရုရဲ့ရောင်းချနိုင်စွမ်းကိုအံ့ဩတကြီးဖြစ်ရလောက်အောင်ကူရုကအကြီးအကျယ်ကိုအလုပ်ဖြစ်နေခဲ့တာပါ။တိမ်မကြခင်မှာသူတို့ရဲ့စစ်ဆေးဖြေဆိုခြင်းနောက်ဆုံးအဆင့်ပြီးဆုံးသွားကြပြီးတပ်သားအလုံးဟာအောင်ပွဲခံကပျော်ရွှင်နေကြပါလိမ့်။ကူရုနဲ့ပီတာတို့လည်းအပျော်ကြီးပျော်နေခဲ့ကြပြီမဲ့တိမ်မကြခင်မှာပဲဘုံမူကြီးရောက်လာပြီးအမှတ်အနည်းဆုံးဖြစ်တဲ့သူတို့နှစ်ဦးကိုဘုံပေမြို့ကိုပို့မှာဖြစ်ကြောင်းလာပြောခဲ့ပါလိမ့်။အဲ့ဒီနေရာမှာကူရုဟာမုန်းစရာကောင်းတဲ့စည်ရင်းကိုင်အလုပ်ကိုလုပ်ရမှာဖြစ်ပြီးကူရုအတွက်ကြီးမားတဲ့ဆုံးရှုံးမှုကတော့အလုပ်ဖြစ်နေတဲ့သူ့ရဲ့ရောင်းဝယ်ရေးလုပ်ငန်းကိုပြစ်သွားရတော့မှာပဲဖြစ်ပါလိ။အဲဒီနောက်မှာကူရိုဟာတက်သေးဝင်လာတဲ့ထောင်ထဲချီတဲ့ပစ္စည်းအမျိုးအစားတွေကိုတေးတေးချာချာစည်ရင်းလောက်ရပြီးသူဟာပြင်းဝယ်ကောင်းတဲ့ဒီအလုပ်တွေကြောင့်အတော်လေးစိတ်ပြတ်နေမိခဲ့ပါလိ။ဒါမဲ့အတွင်းပိုင်းကကြီးမားလာတဲ့ပစ္စည်းဂိုဒေါင်ကြီးကိုမြင်တွေ့လိုက်ရတဲ့ခါမှာတော့သူ့ခေါင်းထဲမှာအကြံဉာဏ်တွေစင့်ကစင့်ကထွက်ပေါ်လာခဲ့ပါတော့တယ်။ဒီချိန်မှာတော့အရင်ကထက်ပိုမိုကြီးမားတဲ့ရောင်းဝယ်ရေးတွေလှုပ်ဖို့အတွက်ကြံစည်နေခဲ့ပြီးပစ္စည်းစင်းတွေကလည်းသူ့ရဲ့လက်ထဲမှာဖြစ်နေပြန်တာကြောင့်ရေကန်အစ်ကြာအစ်ဖြစ်နေပါလေ။သူဟာဂိုဒေါင်ထဲကပစ္စည်းတွေကိုခိုးထုတ်ကရောင်းစားခဲ့ပြီး
ဤဇတ်ဆိုသူတဦးကိုတပည့်အဖြစ်နဲ့မွေးထားခဲ့ပါလိမ့်။အဲဒီနောက်မှာရိုးရိုးပစ္စည်းတွေကနေတဆင့်စစ်တပ်ရဲ့လက်နက်တွေကိုပါခိုးထုတ်ကရောင်းစားခဲ့ပြီးဤဇတ်ကအပြင်ကနေဝယ်သူတွေနဲ့ချိတ်ဆက်ပေးပါလိမ့်။တပတ်မှာတော့ရှာလာဒါကိုမြင်ရမှာဖြစ်ပြီးတော့သူမဟာကူရိုးရဲ့အိမ်စေကံမိသားစုကတမီးလေးတဦးဖြစ်ပါလိမ့်။သူမအွယ်ရောက်လာတဲ့အခါမှာတော့လှပတဲ့တူနာပြုတ်ဆီယာမလေးတဦးဖြစ်လို့လာခဲ့ပါလိမ့်။သူမရဲ့အလှတရားကကူရိုးရဲ့ရင်ထဲထိရောက်သွားခဲ့ပြီးသူမကိုလိုက်ပိုးပန်းနေခဲ့ရင်တိတ်မကြခင်မှာပဲရှာလာဒါကလည်းသူ့အပေါ်ကိုပြန်လဲပြီးတော့စိတ်ဝင်စားလာခဲ့ပါလိမ့်။ဒါမဲ့ကူရိုးရဲ့အိမ်ကဒါကိုမကြေမနက်ဖြစ်ပြီးတော့သူမကိုဇာတိမျိုးစီပြန်ခိုင်းခဲ့တဲ့ခါမှာတော့ကူရိုးကရရဲ့တင်းတင်းပဲသူမကိုသူ့အိမ်မှာခေါ်ယူထားလိုက်ပါတော့တယ်။ကူရိုးရဲ့တက်တွင်းကခိုးယူရောင်းချရတဲ့ငွေကြေးတွေနဲ့သူမကိုလိုလေသိမရှိပြေဆုံးစွာထားနိုင်ခဲ့တာပါ။တနေ့မှာတော့ကိုရီးယားဆက်ဆံရေးပြောင်းသွားခဲ့ပြီးရှာလာဒါကိုအဆက်အသွယ်ဖြတ်လိုက်ပါလေ။အမန်တော့ကူရိုးကတစ်ဖက်မှာအကြံကြီးတစ်ခုကိုကြိတ်ပြီးတော့ကြံစီနေတာဖြစ်ပြီးသူ့ကိုလှုပ်တွေမတရားခိုင်းတဲ့အထက်ရာရှိကြောင်သူသီးမခံနိုင်အောင်ဖြစ်နေခဲ့ရတာပါ။တရက်မှာတော့အနားယူနိုင်မှုအတွက်ဖျားချင်အောင်စောင့်နေခဲ့ပြီးအဲ့ဒီနေ့မှာပဲပီတာရောက်လာခဲ့ကသူခွင့်ယူပြီးတော့အိမ်ပြန်မယ့်အကြောင်းကိုပြောသွားပါလေ။ဒါမဲ့ပီတာအိမ်ပြန်ရောက်ပြီးတော့တိတ်မကြခင်မှာပဲကူရိုးသူ့ကိုသူတတ်သိလိုက်ပြီးဆိုတဲ့သတင်းကိုကြားလိုက်ရပါတော့တယ်ပီတာကချာလာဒါစီကိုကူရုတေဆုံးကြောင်းအကြောင်းကြားခဲ့ပြီးတော့သူမလည်းတကယ်ထင်မှတ်ပြီးဝမ်းနဲ့ကြေကွဲခဲ့ရပါတယ်ဒါမဲ့တိတ်မကြခင်မှာပဲကူရုကသူမစီကိုရောက်လာခဲ့ပြီးတော့သူနဲ့အတူပါရှားနိုင်ငံမှာတွားရောက်နေထိုင်မှုအတွက်ခေါ်သွားပါတော့တယ်ကူရုကသူ့ကိုယ်သူတတ်သိကြောင်းလုပ်ခဲ့တာဟာတက်သေးကထွက်ခွင့်ရဖို့နဲ့ပါရှားနိုင်ငံမှာနောက်ထပ်အမည်သေးတစ်ခုနဲ့စီးပွားရေးလုပ်ငန်းကြီးတွေလုပ်ကိုင်ဖို့အတွက်ပဲဖြစ်ပါတယ်အဲ့ဒီနောက်မှာတော့ကူရိုးနဲ့ရှာလာဒါတို့လက်ထပ်ခဲ့ကြပြီးတားလေးတယောက်ပါထွန်းကားခဲ့တာပါသူတို့ဟာချမ်းသာကြွယ်ဝစွာနဲ့ပျော်ရွှင်ချမ်းမြေ့စရာကောင်းတဲ့ဘဝတစ်ခုကိုရရှိနေခဲ့တာဖြစ်ပါတယ်ကြီးမားလာတဲ့ဆိုင်တော်ကြီးနဲ့တန်ဖိုးအမြင့်ဆုံးရှိတဲ့ကားကြီးတွေကိုအသုံးပြုနိုင်ခဲ့ပါတယ်သူရဲ့အသီးမိတ်ဆွေတွေရဲ့ကူညီပံ့ပိုးမှုတွေနဲ့ရေနံကုမ္ပဏီတစ်ခုကကြီးမားတဲ့ယာတို့တစ်ခုကိုရယူနိုင်ခဲ့တာပဲဖြစ်ပြီးကူရိုးကတော့ဒီလောက်လစာလေးနဲ့မတင်းတိမ်နိုင်ခဲ့ပါဘူးသူရဲ့ရေချင်းဟာဒီထက်မကတန်ဖိုးရှိတယ်လို့ခံယူထားတာဖြစ်ပြီးအဲဒီနောက်မှာတော့ရေနံစိမ်းစီးပွားရေးလုပ်ငန်းကြီးကိုဦးစီးနေတဲ့ပါရှားတော်ဝင်မင်းသားအနာကိုကတ်နိုင်ဖို့အတွက်စူးစမ်းပါတော့တယ်။တရက်မှာတော့မင်းသားနဲ့ကူရုတို့ကားတူမောင်းခဲ့ကြပြီးတနေရာရောက်တဲ့အခါမှာတော့မင်းသားကကားပရိတ်ပေါက်သွားတာကြောင့်သူ့ကိုကားပေါ်ကခုန်ဆင်းဖို့ပြောပါလိ။ကူရုလည်းမင်းသားအမိန်တိုင်းချက်ချင်းခုန်ချသွားလိုက်ပြီးအမှန်တော့မင်းသားကသူ့ကိုစမ်းတက်နေတာသာဖြစ်ပါလိ။ကူရိုးရဲ့အမိန့်နာခံမှုကိုမင်းသားကသဘောကျသွားခဲ့ပြီးတော့အဲ့ဒီနေ့ကစလို့သူဟာမင်းသားရဲ့အပားတော်မြဲဖြစ်လာခဲ့ပါတော့လေ။စီးပွားရေးဘက်မှာလည်းမင်းသားနဲ့အတူရင်းနှံမှောင်ခွန်တင်သွင်းမှုကိုလုပ်ခဲ့ကြပြီးအဲ့ဒီနောက်ပိုင်းမှာကူရိုးရဲ့ဘဝဟာတုံးဆွဲလို့မကုန်ခန်းနိုင်တဲ့ဆွေငွေတွေရရှိခဲ့တာဖြစ်ပါလေ။မင်းသားရဲ့အချိန်ဝါနဲ့ဝင်းကြီးချုပ်တဦးလားဩဇာအချိန်ဝါကြီးမားလာပြီးပုံမပြီးပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ခဲ့ရပါလေ။ဒါမဲ့ကူရိုးကဒါကိုလည်းမကျေနပ်နိုင်သေးပါဘူး။သူရရှိလာတဲ့ငွေကြေးတွေဟာသုံးမကုန်နိုင်ဘူးဆိုပေမဲ့မင်းသားလေးရဲ့အကျိုးမြတ်နဲ့ရှင်ရင်အစွန်းအတွက်လောက်ပဲရှိနေတာကြောင်းပါပဲ။ဒါပြင်ကြာလာတဲ့ခါမှာမင်းသားလေးကသူ့ကိုပုံမအန်ရယ်ကြီးတဲ့အလုပ်တွေဖိခိုင်းလာခဲ့ပြီးကူရုကသတိပေးစကားပြောတဲ့ခါမှာတော့မင်းသားကတော်ဝင်မျိုးနွယ်တွေထောင်ကြတာမင်းမြင်ဘူးလို့လားဆိုပြီးတော့ပြန်ပြောခဲ့တာပါပဲ။တကယ်တမ်းထင်မှတ်မထားတဲ့ပြဿနာတွေဖြစ်ပေါ်လာရင်ကူရုပဲအပြစ်တွေခံရမှာကိုသူကကြိုမြင်မိခဲ့ပြီးမင်းသားလေးရဲ့ဒေါ်လာတန်းထောင်ချီတဲ့ငွေတွေကိုမပြီးတော့ထွက်ပြေးဖို့အတွက်အကြံထုတ်ပါတော့လေ။သူ့ရဲ့အကြံကတော့အရင်ကလုတ်ခဲ့မှုတဲ့အတိုင်းပဲတေပြလိုက်ဖို့ပဲဖြစ်ပါလေ။အရင်နောက်မှာတော့အသက်အာမခံလုတ်ခဲ့ပြီးအဆိုပါအသက်အာမခံကြီးဟာသူ့ရဲ့တကယ်နောက်ွယ်ကအကြံစီကြီးကိုဖုံးကွယ်ထားဖို့ရည်ရွယ်ထားခဲ့တာပါပဲ။အရင်နောက်မှာတော့အိန္ဒိယကိုပြန်သွားခဲ့ပြီးသူ့တပည့်ဟောင်းနေနဲ့ဆက်သွယ်ခဲ့ကအဲ့ဒီထဲကမှလူစိမ့်မရှိပဲရက်ဆက်တက်တဲ့ဘီဂျန်ကိုသူကရွေးချယ်ခဲ့တာဖြစ်ပါလေ။သူရဲ့စီစဉ်ကတော့ဗီဂျန်နဲ့တပည့်တွေကိုသူ့ရဲ့ခန္ဓာကိုယ်နဲ့ဆင်တူတဲ့အလောင်းတစ်ခုကိုရှာဖွေစေပြီးအစာပိုင်းမှာတော့ဗီဂျန်ကဆေးရုံရေခဲတိုင်းမှာတွားပြီးတော့ရှာခဲ့ပါသေးတယ်။ဒါမဲ့အလောင်းတွေကဖော်မလင်ဆေးထိုးထားပြီးသားတွေဖြစ်နေရာကြောင့်ဗီဂျန်နဲ့သူ့လူတွေဟာတင်းကြိုင်းတွေကအလောင်းတွေကိုလိုက်ပြီးတော့တူးဖော်ကြပြန်ပါလိမ့်။ဒါလည်းအစင်မပြေခဲ့ပဲပုတ်ပွားနေပြီဖြစ်တဲ့အလောင်းတွေကြီးပဲတွေ့ခဲ့ကြရတာပါ။သူတို့ကအလောင်းသစ်တွေကိုမြုံနှံချိန်ကိုစောင့်နေခဲ့ကြပြန်ပြီးတွေ့ခဲ့ရသမျှအလောင်းတွေဟာအမျိုးသမီးတွေဒါမှမဟုတ်လေကူရုနဲ့ခန္ဓာကိုယ်ပုံစံမတူတဲ့သူတွေကြီးပဲဖြစ်နေပြန်ပါလိ။သူတို့လိုချင်တဲ့အလောင်းကိုဘယ်လိုပဲရှာရှာမရရှိနိုင်တဲ့အခါမှာတော့ဘီဂျန်ဟာလူတက်ဖို့ကြံစီပါတော့တယ်။သူဟာကူရုနဲ့ပုံစံဆင်တူတဲ့ဇပွဲတို့တယောက်ကိုတက်ဖို့စူးစမ်းခဲ့ပေမဲ့က
ကူရုကအချိန်မီဝင်ရောက်ပြီးတော့တားဆီးလိုက်ပါတယ်။သူကဒီလူတတ်မှုတွေကြောင့်အမှုတွေပိုကြီးသွားမှာကိုစိုးရိမ်နာကြောင်းပါ။ဒါမဲ့ဘီဂျန်ကတော့ဒီအချိန်မှာသူရမယ့်ဝေစုငွေကိုကြည့်ပြီးလူတယောက်လောက်ကိုတတ်ဖို့နည်းနည်းမှဝင်မလေးတော့ပါဘူး။သူအိမ်ပြန်တဲ့လမ်းမှာတော့တိုက်ဆိုင်စွာပဲလမ်းကြုံတောင်းလိုက်တဲ့ချာလီလို့အမည်ရတဲ့လူငယ်တဦးနဲ့တွေ့ဆုံခဲ့ရပြီးသူ့ရဲ့ခန္ဓာကိုယ်ပုံစံကလည်းကူရုနဲ့ဆင်တူနေခဲ့ပါတယ်။ဒါကြောင့်ဘီဂျန်ကတော့သူ့ကိုတတ်ဖို့အတွက်ဆုံးဖြတ်လိုက်ပြီးတပတ်ကဘာမှမသိရှာသူချာလီကတော့မနှက်ဖြံမှာသူ့ရဲ့အိမ်တောင်တက်နှစ်ပတ်လည်နေ့ကြားရောက်မှာဖြစ်ပြီးတော့ကိုဝင်လွယ်ထားတဲ့ဇနီးနဲ့အတူဖခင်ကြောင့်တူသွားဖို့ရှိကြောင်းတွေပြောနေခဲ့ပါတယ်။ဘီဂျန်ရဲ့တပည့်တွေကဒီလိုကြားတဲ့အခါမှာတော့ချာလီကိုမတက်ရက်ကြတော့ပေမဲ့ဘီဂျန်ကတော့ဒီအကြောင်းတွေကိုဘာမှစိတ်မဝင်စားပဲအခွင့်ကောင်းရတဲ့အချိန်မှာချာလီကိုတတ်ပစ်လိုက်ပါတော့တယ်။အဲဒီနောက်အလောင်းကိုဘယ်သူဘယ်ဝါမှန်းစစ်ဆေးမရစေဖို့မျက်နှာကိုအရင်မီးရှို့ပြီးတော့ဖျက်ဆီးပစ်လိုက်ပါတယ်။အရင်နောက်မှာတော့လေကွင်းတနေရာမှာကူရိုးရဲ့ကားနဲ့တူအလောင်းကိုမီးရှို့ထားခဲ့ပြီးဘီဂျန်ရဲ့လက်လည်းမီးလောင်ဒဏ်ရာရရှိခဲ့တာပါတဖက်ကဓာတ်ကတော့ကူရိုးအမှန်တကယ်မသေဆုံးကြောင်းသိတဲ့အခါမှာနိုင်ငံအနှက်မြေလန်ရှာခဲ့ပြီးသတင်းစာထဲမှာပါထည့်ပြီးတော့စုငွေထုတ်ထားလိုက်ပါတယ်ဒိမကြခင်မှာဟိုတယ်ဝန်ထမ်းတို့ကကူရိုးသူ့ရဲ့ဟိုတယ်မှာတဲခုန်နေကြောင်းသတင်းပေးခဲ့ပြီးဓာတ်တို့အဖွဲ့ရောက်သွားတဲ့ချိန်မှာတော့ပရင်းပေါက်မှာကျိုးတန်းလန်းနဲ့ကူရိုးထွက်ပြေးသွားတဲ့ဟန်ကိုမြင်လိုက်ရပါတယ်ဒါမဲ့အမှန်တော့ကူရိုဟာအင်တာမျက်နှာချက်ပေါ်မှာပဲပုန်းခုန်နေကြတာပါ။အဲဒီနောက်ပိုင်းမှာတော့ကူရိုဟာရုပ်ဖြတ်ပြီးတမျိုးမိဘဆွေမျိုးတွေစီမှာအကူအညီတောင်းပြီးတနည်းနဲ့ပုန်းဆောင်နေကြပါလိမ့်။တဖက်ကဓာတ်ကလည်းကူရိုနဲ့ပတ်သက်တဲ့သူတွေအားလုံးကိုလိုက်လံမေးမြန်းစုံစမ်းနေကြပြီးအစင်းစစ်လိုက်နေကြတာပါ။ဒါမဲ့ကူရိုကအမြဲတမ်းခြေတလန်းပို့ပြီးတာနေကြတာကြောင့်ဖမ်းမမိနိုင်သေးပါဘူး။တဖက်ကကူရိုကတော့သူ့တပည့်ဟောင်းအီဇက်ကိုဆက်သွယ်ပြီးအိန္ဒိယတွေကထွက်သွားနိုင်မှုလမ်းကြောင်းကိုရှာဖွေခိုင်းနေခဲ့ပါတယ်။ဒါမဲ့တိတ်မကြခင်မှာဓာတ်ကအီဇက်ရဲ့စာအုပ်ထဲကတဲလွန်စာတစ်ခုကိုရရှိသွားခဲ့ပါတယ်။အဲ့ဒီအချက်လက်တွေကကူရိုဟာမကြမီမှာတင်းမော်ခီးနဲ့နိုင်ငံတွေကနေထွက်သွားမှာကိုသိခဲ့ရပါတယ်။တစ်ဖက်ကကူရိုကလည်းအီဇက်ကိုရဲတွေဖမ်းထားလိုက်ပြီးဆိုတာကိုမြင်သွားခဲ့ပြီးသူ့ရဲ့အစီအစဉ်ကိုရဲတွေစီပေါက်ကြားသွားနိုင်တာကိုရိပ်မိလိုက်ပါတယ်။ဒါကြောင့်အစီအစဉ်ဟောင်းတိုင်းလိုက်ပြီးတော့လှုပ်လို့ရှိရင်တေချာပေါက်ဖမ်းခံရမှာဖြစ်တာကြောင့်တမျိုးထပ်ပြီးတော့စီစဉ်ပြန်ပါလေဒီချိန်မှာတော့သူကသူ့ကိုလိုက်နေတဲ့ရဲတွေနောက်ကိုပြန်လိုက်တာဖြစ်ပြီးရုပ်ဖြတ်ပြီးတော့ဓာတ်ရဲ့အဖွဲကိုစောင့်ကြည့်နေခဲ့ပါလေအခွင့်အသာချိန်မှာရဲကားမောင်းသူဖြစ်တဲ့ရုပ်ဖြတ်ကဝင်ထိုင်နေခဲ့ပြီးတပ်ဖွဲ့ဝင်တွေအားလုံးတင်းမောကြီးစီကိုမောင်းခေါ်သွားခဲ့ပါလေအဲဒီနောက်မှာတင်းမောဘော်ကိုတတ်သွားခဲ့ပြီးဇပွဲတို့ဖြစ်တဲ့ရုပ်ဖြတ်လိုက်ပြန်ကအိန္ဒိယနိုင်ငံတွေကနေထွက်ပြေးလွတ်မြောက်သွားခဲ့ပါတော့လေတပ်ဖက်ကဓာတ်ကတော့တင်းမောကြီးထွက်ခွာသွားပြီးတဲ့နောက်သူရဲ့ကားမောင်းသူပါပျောက်သွားတာကိုမြင်လိုက်ရပြီးအဲ့ဒီရင်မောင်းဟာကူရုပဲဖြစ်ရမယ်ဆိုတာကိုသေချာသိလိုက်ပါလေ။ဒါမဲ့ကူရုကိုလက်လွတ်လိုက်ရတာကိုသူနည်းနည်းမှဒေါသထွက်မနေခဲ့ပါဘူး။အမှန်တော့တိတ်မကြခင်ကမင်းသားလေးနဲ့သူတွေ့ခဲ့ပြီးသူကိုယ်တိုင်လည်းကူရုကိုလိုက်ဖမ်းနေကြောင်းပြောတာကြောင့်မင်းသားနဲ့ဓာတ်တို့ပူပေါင်းလိုက်ကြတာပါ။အခုချိန်မှာတော့တင်းမောပေါ်မှာမင်းသားကရှိနေခဲ့ပြီးဓာတ်စီကကူရုတင်းမောပေါ်ပါသွားကြောင်းသတင်းရတာနဲ့မင်းသားဟာသူ့ရဲ့တက်တော်ဆောင်နေတဲ့သူကူရုရှိမှပေါ်လာခဲ့ပါတော့တယ်။မင်းသားကအာရချိန်နဲ့စွာလက်စားချိန်နိုင်ခဲ့ပြီလို့ထင်ပေမဲ့ကူရုကိုတော့ဘာမှမလုပ်နိုင်ခဲ့ပါဘူး။အဲဒီနောက်ပိုင်းမှာမင်းသားဟာမတော်တဆမှုနဲ့တေဆုံးကြောင်းတွေသတင်းတွေတွေပါလာပါလေ။အဲဒီနောက်တော့ကူရုဟာတကဘာလုံးကအလိုရှိတဲ့လက်နက်မောင်းကိုသမားကြီးတူးဖြစ်နာမည်ကျော်ဝရမ်းပြေးတူးဖြစ်သွားခဲ့ပါတော့လေ။ဟုတ်ကဲ့ပါ။ဒီကနေ့အတွက်တင်ဆက်မှုကတော့ဒီလောက်နဲ့နေမယ်ဆုံးသတ်ပါပြီခင်ဗျာ။နောက်ထပ်ရုပ်ရှင်ဇာတ်ကားကောင်းများစွာနဲ့နောက်နေ့မှကျွန်တော်ပြန်လည်ပြီးတော့ဆုံတွေ့ပါအောင်မေ။ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျအားလုံးပဲကျမ်းမာဘေးကင်းကြပါစေခင်ဗျကျွန်တော်အန့်ခင်မူပါ